อารมณ์ยังมิงลาบะเมียงมาเยสิคุตะก็ท้ายနိုင်ငံเนี่ย PDF တက်ဖို့ဒီကြာမှာကြာညပြီးတော့လုံးဝကိုလုံးပါပါနေပါပြီဒီတဲ့ချိန်မှာလဲစစ်ကောင်စီရဲ့လေရင်နေနေချိုးလာပါက9မိနစ်တွင်ပြစ်ချဖို့တိုင်းကာဝေးဝန်ကြီးကအမိန်ပေးထားပါလေတိုင်းလေပါနဲ့ကိုထိပါလာပါကမြန်မာလီတက်ကို9မိနစ်တွင်ပြန်လည်တိုက်ခိုက်ဖို့တိုင်းနိုင်ငံကာကွယ်ရေးဝန်ကြီးကကြာပရီနေ့ညမှာအမိန်ထုတ်ထားကြောင်းတိုင်းဒေသတွင်သတင်းဌာနတွေကဖော်ပြပါတယ်ထိုင်းနိုင်ငံတောင်ပိုင်းတက်ခရိုင်အတွင်းမှာနေဆက်ဖြစ်ကျော်တိုက်ပွဲများပြင်းထန်လာတဲ့အချိန်အဆိုပါမိတ်ကိုလက်မှတ်ရေးထုတ်ပြန်ခဲ့ခြင်းဖြစ်ပါသည်မြန်မာစစ်ကောင်စီကလည်းနေဆက်မှာအရေးပါတဲ့မြောက်ဝတီမျိုးကို KNU နဲ့မကြစေရန်လက်နက်အင်အားလေးတပ်အင်အားကိုပုံမှန်တုံးလာနိုင်ပါသည်ကရင်မျိုးသားစီယုံ KNU နဲ့မဟာမိတ်တို့ရဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်များထွက်ပြေးသွားပြီးမြောက်ဝတီမျိုးရဲ့တပ်ဖက်ကမဲဆောင်မှာလက်နက်ပြေးစုံနဲ့ထိုင်းစစ်တပ်များရောက်ရှိနေပြီးကင်းလဲစောင့်ကြည့်နေကြပါသည်ကရင်ပြည်နယ်မြဝတီမြို့မှာရှိတဲ့စစ်ကောင်စီရဲ့နောက်ဆုံးခံတပ်ခလာရဲ့295ကိုအေဘီလာ17ရက်နေ့နက်4နာရီမိနစ်20ခန်းမှာအပြစ်သက်သိမ်းပိုက်နိုင်ခဲ့ပြီးလက်နက်များပြတဲ့တင်စီရရှိခဲ့ကြောင်း KNU ကထုတ်ပြန်ထားပါတယ်။မင်းအောင်နိုင်ကတော့ထိုင်းနိုင်ငံနဲ့ကျွန်တော် PDF တပ်ဖွဲ့တွေကြားမှာလုံးဝကိုအရှုံးကြီးရှုံးတော့မှတေချာနေပါပြီ။